အားလုံးပဲမင်္ဂလာပါကျွန်တော် channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာအခုခါမှာကျွန်တော်တို့ Xiaomi China လုံးတွေကို Huawei နဲ့ Global ချင်းတာကိုပြောပြပေးမှာဖြစ်ပါတယ် Huawei နဲ့ Global ချင်းလို့ဆိုလို့ရှိရင်ကျွန်တော်တို့ Sport ID လမ်းကြောင်းပေါ်မှာရှိတဲ့ Resistor တစ်လုံးကိုကျွန်တော်တို့အစားထိုးပြီးတော့ Global ဖန်ဝင်တန်းရေးလိုက်ရပါပြီအခု Redmi 8 model ကို RTRK တက်ပြီး Global ချင်းပြပါမယ်အစားထိုးပြီးတော့ထည့်ပေးရမယ့်နေရာလေးပဲဖြစ်ပါတယ်အဲ့လိုစားတော့ပြီးထည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီ PMI 632ရဲ့အောက်မှာအားလေးနှလုံးရှိမယ်တစ်ဖက်ကတော့ကျွန်တော် NC ပင်ပေါ့ point တစ်ခုပဲရှိမယ်တစ်ဖက်ပြီးမှကျတော့အားလေးသုံးပါပြီးသားပေါ့အခုပြထားတဲ့အနေထားတိုင်းဆိုလို့ရှိရင်ကျွန်တော်တို့ global chain တန်းမရဘူး global chain ကိုရချင်တယ်ဆိုလို့ရှိရင်ဒီဘက်ကများထိုးပြထားတဲ့နေရာမှာကျွန်တော် RTR ရှိတဲ့တန်ဖိုးတစ်ခုကိုထည့်ပြီးတော့မှရမယ်NC ပင်ဆိုတာတော့ no connection လို့ပြောတာပေါ့နော် NC ပင်မှာကျွန်တော်တို့ပုံမှာတက်ထားတဲ့ component တစ်ခုမပါဘူးပေါ့နော် C ပဲဖြစ်ဖြစ် I resistor ပဲဖြစ်မပါဘူးအခုလိုမျိုး exactly 20အောက်မှာအပင်အရာလေးပဲပါမယ်အဲ့ဒါကို NC လို့ခေါ်ပါတယ်အခု Redmi 8ကို global ချင်းမယ်ဆိုလို့ရှိရင်အဲ့ဒီ NC အခုစိမ်းရောင်များနဲ့ပြထားတဲ့ NC ပင်မှာကျွန်တော်တို့ 100K တန်ဖိုးရှိတဲ့ resistor တစ်လုံးကိုတက်ပြီးလို့ရှိရင်ကျွန်တော်တို့ကျန်နေတဲ့ global firmware ကိုရေးလို့ရပါပြီတချို့တွေကတော့ဘေးမှာပါလာတဲ့ဘေးမှာအသင်ပါလာတဲ့R100K လေးကိုဟိုဘက်မှာမပါတဲ့ NC ပင် NC ဘက်ကိုဖြုတ်ရွှေ့ပြီးတော့ global firmware တန်းချိန်ပါတယ်အဲ့လိုလုပ်နေရတယ်ဒါပေမဲ့ကျွန်တော်ကအခုတခြားနှုံတိုင်းဖူးကြီးတို့တခြား model တွေမှာပါကျွန်တော်တို့ Huawei နဲ့ global ချိန်မှာဆိုလို့ရှိရင်အာတန်ဘိုးတွေကိုအလွယ်တကူရှာတတ်အောင်ကြောင်းတက်ရှူတက်အောင် diagram မှာအာတန်ဘိုးကိုဘယ်လိုရှာမလဲဆိုတာသိတော့အောင်ကျွန်တော်ရှာပြီးတော့ပြပါမယ်ဟုတ်ပြီကျွန်တော်တို့လိုအပ်တဲ့ RC ကိုဖြုတ်တော့ကိုစပြအစုပ်တစ်ခုလိုမယ်diagram နဲ့ထွက်တဲ့စပြအစုပ်ပေါ့နော် note file တို့ပါတော့ဆိုလို့ရှိရင် circuit ပြလဲပေါ်တယ် diagram ရဲ့အလွယ် down လို့ရတယ် note file တို့ပါတော့တုံးလို့ရတယ်ပေါ့နော်ကျွန်တော် diagram ကိုဖွင့်ပြီးတော့ schematic diagram မှာ schematic diagram နဲ့ layout diagram ဆိုပြီးနောက်ခုသုံးရလို့diagram မကြည့်တတ်တဲ့သူတွေတော့ကျွန်တော်အသေးစိတ် challenge နဲ့ဘယ်လိုကြည့်ရလဲဆိုတော့ကျွန်တော်အသေးစိတ်ပြန်ပြောတယ်တင်ပြီးတော့ဖို့ရှိရပေါ့နော်လောလောဆယ်ကျွန်တော် schematic diagram ရဲ့ diagram ဖွင့်ပြီးအပေါ် search bar မှာကျွန်တော် 100K ဆိုပြီးတော့ရိုက်ရှာလိုက်နော် 100K ဆိုရိုက်ရှာလို့ရှိရင် 100K တန်ဖိုးရှိတဲ့ R လာပြမယ်အဲ့ဒီ R ရဲ့ပြီးမှာကျွန်တော် R ရဲ့နာမည်တစ်ခုထပ်ပြီးတော့ကြာလာမယ် R ရဲ့နာမည်ကပါလဲဆိုရင်အခု R100K တန်ဖိုးရှိတယ် R ရဲ့ပြရနာမည်က R1339ခွန်အဲ့1339ခွန်ဆိုရဲ R ကိုမှတ်ထားပြီးတော့ဒီဘက် layout diagram ရဲ့ search bar မှာ R1339ခွန်ဆိုရဲနာမည်ကိုရိုက်ထည့်လိုက်ရင်အဲ့ဒီ R ရဲ့နာမည်ကြာလာမယ်နော်ဒါဆို circuit ပြမှာဘယ်နေရာကိုတွက်ဖြုတ်ရမလဲဘယ်နေရာမှာရှိရဲဆိုတော့တန်းပြီးတော့တည်ပါမယ်နော်တော့ထည့်ကြည့်လိုက်ကျွန်တော် RTRK အခုန R ရဲ့နာမည်1339ခွန်ဆိုတော့ search bar မှာရိုက်ထည့်လိုက်ကျွန်တော်တို့သူ့ရဲ့ location ကိုတန်းပြရတယ်ဒါဆိုရင် CPU ရဲ့ MCU ဘေးကပ်ရမှာပေါ့နော်အဲ RTRK လေးကျွန်တော်ဖြုတ်ရမယ်စက်ပြားနေရာမှာတွက်တွေ့ရပါတော့အဲလိုဖြုတ်ပြီးတော့ကျွန်တော်တို့သုံးရမယ့်နေရာမှာထည့်ပြီးတော့သုံးလိုက်ရုံပါပဲအဲဒီညာလေးပေါ့နော်အဲနေရာအားလေးရကျွန်တော် circuit ပြပုံမှာမီတာနဲ့ထောက်ပြီးတော့ 100K တန်ဖိုးရှိတဲ့အားကိုမီတာနဲ့လိုက်ထောက်ပြီးရှာမယ်ဆိုတော့ဒါကြာတယ်ပေါ့ဘယ်လိုကြာလဲဆိုရင်ချို့အားတွေက 100K ရှိပြီမဲ့ circuit ပုံမှာတက်ထားရင် 100K မီတာမှာပြခြင်းမှာပြတာအဲ့လိုနေများရရှိတယ်ပို့ပြီးတော့တေးကြအောင်တော့တေးကြခြင်းလဲဆိုရင်အခုလို diagram မှာတိတိကျကျရိုက်ရှာလိုက်တဲ့အသေးချာဆုံးပဲဒါဆိုစဖြုတ်မယ်နော်အဲကျွန်တော်ကတော့ CAR ဖြုတ်မယ်ဆိုလို့ရှိရင်အပူ 300dB city grade နဲ့လေ30နဲ့ထားပြီးတော့ကျွန်တော်ဖြုတ်ပါတယ်ဒါကနာကောင်းမှုလည်းလိုပါတယ်ဇာကနာထိန်းတစ်ပတ်ညီလေးသုံးမှရမယ်ဒီကတော့ခုမှစပြီးတော့လုပ်မယ် beginner တွေအတွက်ပါဆရာကြီးတွေအတွက်ဆိုရင်တော့ဒီဟာလုံးဝလွယ်လွယ်ကူကူလေးဖြစ်နေမှာပေါ့နော်နောက်မှကြာလို့ချင်းね diagram ကြီးနီကိုတကယ်အခြေခံစပြီးတော့ကျွန်တော်လုပ်ပေးဖို့ရှိပါတယ်RTRK ကိုကျွန်တော်တို့ရှားပြီးပြီဆိုတော့ global chain မဲ့ဖုန်းမှာကျွန်တော်တွတ်တက်ပါမယ်အခုလုပ်နေရတော့ကျွန်တော်တို့တက်ရမယ့်နေရာကိုခဲထိုင်လေးကိုပျော်အောင်လို့ကျွန်တော်တို့ဖော်ပေးနေရပါတော့ခဲစီလေးနည်းနည်းရဲ့တော့ထင်းရွှေစီလေးနည်းနည်းထည့်ပြီးတော့သုံးမယ်နော်ခဲကောက်ကလေးတွေပဲကျွန်တော်လှမ်းပြီးတော့အထိုင်လေးကိုလှမ်းပြီးတော့ကျွန်တော်ပေါ်တော့ခဲဖြော်ပေးတာပေါ့နော်ဒါဆိုကျွန်တော်တို့ RTRK ကိုလည်းရှာပြီးပြီတက်ရမယ့်နေရာကိုလည်းကျွန်တော်တို့အစင်းလေးပြင်းပြီးပြီဆိုတော့ကျွန်တော်တို့တက်ဖို့ပဲရှိတော့တယ်ပေါ့နော်အဲ့ဒီမှာသုံးတဲ့ဇာခဏလေးကိုတော့ queue စိုက်ပြီးရွေးဖို့လိုတယ်ပေါ့နော်ထိန်းတစ်ဖက်ချွန်းညီးနေရမယ်
တော်တော်လေးဖြစ်နေရပဲပေါ့နော်မဟုတ်လို့ကျွန်တော်တို့ကောက်တဲ့အချိန်မှာထွက်ကြတာတော့ပျောက်သွားတာလို့ဆိုရင်အချိန်ကြီးမကြတဲ့နာတွေကြားတယ်ဒါဆိုကျွန်တော်တို့တက်မယ်မတက်ခင်မှာစိတ်ချအောင်လို့ကျွန်တော်တို့အားကိုကျွန်တော်တန်ဖို့တိုင်းကြည့်မယ်100 k တန်ဖို့ရှိနေရပါတော့နော်တန်ခွဲမှာ100 k ပြနေပြီပဲ100 k ပြလို့ဖြုတ်လိုက်ပြီမဲ့အဲ့ဒီအားကနည်းနည်းလေးပြက်ချင်နေရဆိုရင်တန်ဖို့ပြတာတော့မကြလို့ဆိုရင်ကျွန်တော် global ဖန်ဝဲချီးတဲ့ခါကျရင်အဲ့ဒါတက်မှာဆိုလို့လားမီတာမှာ99.78ဆိုတော့ဒါ100 k ပေါ့နော်တေးကြပြီဆိုရင်ကျွန်တော်တို့ပြန်တက်မယ်နော်ထုံးစံတိုင်း component လေးဖြုတ်မတက်မယ် CR တွေရွှေ့မယ်ပြောင်းမယ်ဆိုရင်ဟို300 430နဲ့ပေါ့ထင်းရွှေသေးလေးနဲ့ထည့်မယ်ခဲပြောတဲ့အချိန်ကိုဘယ်လိုပြီးလဲလို့ဆိုလို့ရှိရင်ကျွန်တော်တို့အောက်မှာဖော်ထားတဲ့အထိုင်လေးကိုလှမ်းကြည့်ပါနော်လက်ပြီးတော့ပုံမှန်နေထားတဲ့ပုံပြီးလက်ပြီးတော့တောက်လာပုံစံပေါက်လိုက်ကျွန်တော်တို့အားလေးကိုပိတ်တင်လိုက်မယ်ဒါဆိုရင်အသားလေးပဲအားလေးကအောက်ကိုပြီးတော့ကျသွားလိမ့်မယ်နော်စာနာလေးတစ်ချက်လုပ်ကြည့်ပါမြင်တော့ပြီတင်ကျွန်တော်တို့ခီကန်ကိုဖယ်လိုက်မယ်တတိတော့ထားပါဘောနော်မမေကဘိုးနူးရဲ့အတွက်လေယာဖောင်းတတ်တယ်ဆက်ပြအေးအောင်ဆောင်းမယ်ဆက်ပြအေးအောင်ဆောင်းပြီးကျွန်တော်တို့ကလည်းတန်းချင်းလို့ရပြီခဲစားခင်းတာတွေတသက်ရရှိတာဘေးနားမှာကိုလိုတဲ့အရှင်ရောက်ဘေးနားစီလေးတွေရွေ့သွားတဲ့နေရာတွေရှိလာကြည့်ပေါ့နော်မရှိဘူးတေချာပြီဆိုလို့ရှိရင်အရင်ဆုံးပါဝါပြန်နှုတ်ကြည့်မယ်အဲ့ဒါတက်သွားတော့ပေါ့ရှိလာပြန်ပြီးတော့စမ်းကြည့်ကြည့်မယ်ဒါဆိုပါဝါပြန်လာပြီglobal ချိန်မယ်ပေါ့နော်ဒါဆိုရင် global ချိန်မယ်ဆိုရင်ဒီကောင်လားဘူးလို့တိုင်းအလုံးမလောက်ခင်နဲ့ကျွန်တော်တို့ခဝဲနီးနဲ့အားရွှေ့ပြီးတော့ချိန်ရဖြစ်တယ်နော်ကျွန်တော်တို့ဘူးတိုင်းအလုံးတော့ဖြစ်မနေဘူးဘယ်မုတ်ကနေရေးရမလဲဆိုရင်မမီကကွယ်ကွန်ဖုံးဖြစ်တော့ကိုလောင်ရှင်မုတ်ကို test point ထောက်ဝင်ပြီးတော့ကိုလောင်ရှင်မုတ်ကနေပြီးတော့ global ဟန်ကိုရေးပါမယ်ကျွန်တော်တို့ model တိကျတည်အောင်ဆင်မယ်ပါနော် model တိကျတည်ပြီဆိုမှကျွန်တော်တို့ firmware ကိုပဲ firmware ရေးရမယ်ဆိုတာ firmware ကို down ပြီးတော့ရေးရမယ်နော် model စစ်ဖို့ဆိုရင်ကျွန်တော်တို့ fast mode ကိုဝင်မယ် fast food ပိုင်းနဲ့ fast food တည်ရပြီး product name ဆင်မယ်ဆိုရင် fast food cover product ဆိုပြီးတော့ comment ရိုက်ပါပြီး ana ခေါက်လိုက်နော် off live light ဆိုပြီးကြားရပါတော့ဒီ off live light ဆိုတဲ့နေနဲ့ကျွန်တော်ဖန်ဝရှာပြီးရေးပါမယ်အရေးကြီးပါတယ်ဘယ်တော့ပဲအလွတ်ရနေတယ်ဖန်ဝရေးကနေ product name ကိုမဖြစ်မနေစစ်ပါမဟုတ်ရင်ဖန်ဝတွေမှာပြီးရေးတတ်ပါတယ်အခုမှလေ့လာတာ beginner တွေအတွက်တတိထားမိအောင်ပါပညာရေးတကူကဘာမှမဟုတ်ရဘူးထင်ပေမဲ့တကယ်မသိသေးလို့ရှိရင်တအားခက်ပါတယ်သူရဲ့နေရာ off live light ဆိုတော့ကျွန်တော်တောင်းထားပြီးတော့ရှိတယ်။မတောင်းရသေးဘူးဆိုရင်လည်းကျွန်တော်ဒီ Fantona ကတွားပြီးတော့Redmi တွေရဲ့ China တွေ Global Indo edit firmware ကိုတွားတောင်းလို့ရတယ်။ကျွန်တော်ကရှားလွယ်အောင်လို့ desktop ပေါ်ပဲကျွန်တော် zip file ဖြည့်ချမယ်ပေါ့နော်။ကျွန်တော်တော့ဆွဲထားတဲ့ raw file ကိုနှစ်ချက်နှိပ်ပြီးတော့ဒီလိုပွင့်လာတော့ right click နဲ့ extract to နဲ့ကျွန်တော်ဖြည့်လဲရတယ်။ဘယ်လိုလုပ်လို့ပါဆောင်ပါတော့ဒါတော့ firmware ယူအတွက် firmware file ကိုဖြည့်ချနေရပါတော့ hobby task ဆိုရှင် extract to နေမယ် extract to နေမယ် extract to နေပြီးတော့ပေါ်ဆုံး desktop ကိုရွေးပြီး okay နေလိုက်ကျွန်တော် desktop ကို firmware raw file ကိုဖြ
ဖြည့်ချနေပါပြီကြော်လိုက်မယ်ပေါ့ကြားမှာဆိုလို့ပုံမှန်ကျွန်တော်နည်းနည်းကြားတတ်တယ်ပို့ပြီးတော့ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော် raw file ဖြည့်ချပြီးသွားပြီဘယ်ကနေရေးမလဲဆိုတော့9000ကနေရေးမယ်9000ကနေရေးမယ်ဆိုတော့ကျွန်တော်တို့2တစ်ခုနဲ့ရေးရရတယ်ဟုတ်ပြီတရား file ဖိုင်ပါနော်ခုနဖြည့်ချလိုက်တဲ့ file ဖိုင်ဝိုင်းစီတူနဲ့ပဲရေးပြပါမယ်နော်ကိုယ်ရှက်ကနေပြီးတော့ထုံးစံတိုင်းပဲကွယ်ကွန်တက်ကိုရွေးပေါ်ဆုံးပါပြီးရင်အောက်က fan wall ဆိုတဲ့နေရာနဲ့ desktop ပေါ်မှာကျွန်တော်တို့ဖြည့်ချထားတယ် olive light ဆိုတဲ့ olive light id global image ဆိုတာရွေးပေးဟုတ်ပြီအဲဒီတစ်ခုရောမချက်နေပြဝင်မယ်ပြီး image file နဲ့ဆက်ဝင်မယ်အဲ့ဒီမှာကွယ်ကွန်နေ fan wall file ယူမယ်ဆိုရင် raw program 0.xml ဆိုတဲ့ file ယူရမယ်နော် mtk မှာဆိုရင်နော် underscore.txt ဟိုကွယ်ကွန်ဆိုတော့ raw program 0.xml ဒါဆိုကျွန်တော်ဖုန်းကိုသူ့ရဲ့မှာ fan wall ထည့်ပြီးဆိုတော့ဖုန်းကိုကျွန်တော်တို့9000ရှိမှဝင်မယ်ပတိဆော့ကောဖြုတ်ပြီးပြန်တက်ပြီး test point ထောက်ကျိုးထိုးပါ test point ကိုတရားရှာ test point ဘယ်နှထောက်လဲဆိုတော့ကျွန်တော် Google ရိုက်ကြည့်ပါ test point ထောက်ပြီးတော့တော့ရှင်းမရပြီဆိုလို့ရှိရင်ကျွန်တော်ရေးသွားလိမ့်မယ်နော်ဒီမှာ comment ပေးထားလဲ flash ကိုနှိပ်ထားပြီးတော့ကိုတော့ရှင်းမို့ကို test point ထောက်ပြီးဝင်လိုက်တာကိုတော့ရှင်းတန်းတည်ရတယ်သူကစာပြီးရေးပါမယ်ဒါဆိုရင် fan ဝင်ရေးနေပြီလက်တွေ့မှာရေးတော့ဒီတက်ပို့ပြီးတော့ကြားတယ်ဗောနော်ကျွန်တော်ဗီဒီယိုအရင်ရှိသွားမှာဆိုလို့အသေးစိတ်ဗီဒီယိုမဆောင်တော့လည်းရစ်ထားတာဗောနော်ရေးပြီးတော့ကြောထားတာပါဒါဆို system ရေးပြီး user data Perminder ဒီထားရမှာ firmware ရေးနေတော့ကျိုးတွေမလွတ်စေနဲ့ကွန်ပျူတာတွေအားကုန်ပြီးတော့မျိုးမဖြစ်စေနဲ့ဗောဖြစ်သွားရင်ဘာဖြစ်မှလဲတော့မသိဘူးဒါပေမဲ့မဖြစ်ရင်တော့အကောင်းဆုံးပေါ့ဟုတ်ပြီတံဘီကောက်တွေပဲရှိနေခါလေးကြောသားမလားမေးတာပေါ့နော် yes no အဆင်ပြေတာနှိပ်လိုက်ဒီကောက်ရှိနေတဲ့ထင် yes နှိပ်ပြီးကြောလိုက်ပေါ့ဟုတ်ပြီဒါဆိုကျွန်တော်တို့ဖုန်းကိုကြည့်မယ်အဲ့ဒီစက်ပိတ်နေတဲ့ဆိုင်ပြတာဆိုတော့ကျွန်တော်ဒီဆော့ကောက်ဖြုတ်တက်ပြီးတော့စက်ပြန်နှုတ်ကြည့်ပြလိုက်ပါဟုတ်ပြီ
ဒါဆိုရင်ဖန်ဝရေးပြီးတော့တက်လာတဲ့အနေထားပါဒီလိုဖန်ဝဖြစ်တော့ language တွေအဆုံးပါမယ် English US တို့ UK တို့ India တို့ဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ global ချင်းပြီးတော့ပါပြီပေါ့နော်အဆုံးထိတက်လာခဲ့ရင်တော့ကျွန်တော်တို့ကင်မရာတွေစင်ကတိုင်တက်တွေတေချာဆန်းပြီးတော့စိတ်ချပြီးဆိုတော့ပေးလို့ရပါပြီဟုတ်ကဲ့ဗီဒီယိုလေးကိုဆုံးထိကြည့်ပေးကြလို့ကျေးဇူးတင်ပါတယ် like and subscribe လေးနဲ့ကျွန်တော်လုပ်ပေးသွားပါဦးဗျာ